ဒီသတင်းလေးကိုနားထောင်ပြီးတော့တနေ့တဲ့ဆိုလို့ရှင် like and share လေးလည်းပေးပါဒီ video လေးအမှ comment လေးလည်းပို့ပြီးတော့ရပါခင်ဗျာအားလုံးကျေးဇူးများတင်ပါခင်ဗျာ